တဲ့နော်လခွင့်ရရှိဖို့နဲ့ရိုက်တာသတင်းတောက်200ကိုအမြန်ဆုံးပြန်လွတ်ပေးဖို့တောင်းဆိုတဲ့လှုပ်ရှားမှုရန်ကုန်မှာပြုလုပ်ခဲ့ပါတယ်ဒီသတင်းကိုပြည်ဖုံးအောင်ကတင်ဆက်ပေးပါပါရှင်ရန်ကုန်မြို့ရဲ့လူစီကားနေရာတစ်ခုဖြစ်တဲ့ Plan B Point အနီးမှာမြန်မာသတင်းသမားများကာကွယ်ရေးကော်မတီအနေနဲ့ပြည်သူလူထုရဲ့သတင်းသိပိုင်ခွင့်ဆုံးရှုံးနေမှုတွေနဲ့သတင်းမီဒီယာတွေဖိနှိပ်ခံရမှုတွေကိုအများပြည်သူသိရှိအောင်ကမ်ပိန်းတစ်ခုကိုဇန်နဝါရီ23ရက်နေ့ညနေပိုင်းကပြုလုပ်ခဲ့တာပါဖန်စီခံရတဲ့သတင်းတောက်တွေပုံပါတဲ့ B9 တွေကိုအများပြည်သူသိရှိအောင်ချိတ်ဆွဲထားသလိုသတင်းလွတ်လပ်ခွင့်နဲ့ပတ်သက်တဲ့လက်ကမ်းစာဆောင်တွေကိုလိုက်လံဝေငှခဲ့ပြီးဘတ်စကားတွေမှာစတစ်ကာတွေကပ်ကာပြည်သူတွေထံအသိပေးကမ်ပိန်းလုပ်ခဲ့တာပါ။ဒါတော့သဘောကျတယ်ဒါတော့ကောင်းတယ်။များများလုံးဝအဲ့ဒါမှပြည်သူတွေမပြောရဲအောင်မီဒီယာပြည်သူတွေကိုသာပြောပြတာဖြစ်တဲ့အတွက်ကြောင့်မှတော့များများလေးလုံးစီနေတယ်။ကြည့်ကြည့်ရအောင်အချိန်ပေါ်မပြေအောင်ရိုက်တာသတင်းတော်နှစ်ဦးကိုမြန်မာနိုင်ငံလှုပ်ရွှက်ချက်များဥပဒေနဲ့တရားစွဲဆိုခံထားရတဲ့အပါအဝင်သတင်းမီဒီယာတွေသတင်းရပိုင်ခွင့်ဆုံးရှုံးနေရတာဟာပြည်သူလူထုရဲ့သတင်းသိရှိပိုင်ခွင့်ဆုံးရှုံးနေတယ်လို့ဆိုပါတယ်။လက်ရှိ NLD စိုးရလက်ထက်မှာသတင်းသမားတွေဖမ်းဆီးခံရမှုနဲ့တရားစွဲဆိုခံရမှုတွေပုံမရင်ဆိုင်နေရတယ်လို့မြန်မာသတင်းသမားများကာကွယ်ကော်မတီကပြောပါတယ်။ပြည်သူလူထုမှာတကယ်ကိုသူတို့သိပိုင်ခွင့်သူတို့သတင်းမှသိရှိခွင့်ဆုံးရှုံးတဲ့ဟာကိုသူတို့ကိုယ်တိုင်သိအောင်လို့အဲ့တော့ဒရင်တော့ဖန်ခံရတာဒရင်တော့တင်းနေပဲဆိုင်တာမဟုတ်ပြည်သူလူထုလည်းတက်ဆိုင်နေဒါကြောင့်မို့ပြည်သူတွေနည်းနည်းဒီလိုဒရင်သမားတွေဖန်ခံရတဲ့ကိစ္စမျိုးတွေမှာဒရင်လက်လက်ခွင့်လှုပ်ရှားတဲ့လှုပ်ရှားမှုတွေမှာပူပန်ပါဝင်မှုပေါ့နော်ကျွန်တော်တို့ကဒီနေ့စပြီးတော့ဒါပထမဆုံးလူထုကြားထဲကိုဆင်းတဲ့ကမ်ပိန်းမှာအဲ့တော့ကျွန်တော်တို့နောက်လျှောက်ဒီလိုကမ်ပိန်းမျိုးတွေလုပ်သွားမယ်လူထုကြားထဲကိုကျွန်တော်တို့ဆင်းမယ်လူထုကိုနားလည်အောင်ရှင်းပြမယ်ဒီအခြေအနေကတိုင်းပြည်ရဲ့ဒရင်မီဒီယာတွေအလုံးလုံနိုင်စွမ်းမရှိတော့အခြေအနေဆိုလူထုကိုသိအောင်ကျွန်တော်တို့ကလုပ်ဖို့အစီအစဉ်ရှိပါတယ်မြန်မာသတင်းသမားများကာကွယ်ကော်မတီအနေနဲ့ပြည်သူလူထုရဲ့သတင်းသိပိုင်ခွင့်ဆုံးရှုံးနေမှုတွေနဲ့သတင်းမီဒီယာတွေဖိနှိပ်ခံရမှုတွေကိုအများပြည်သူသိရှိအောင်ကမ်ပိန်းကိုရန်ကုန်မြို့မှာပထမဆုံးအကြိမ်ပြုလုပ်ခဲ့တာဖြစ်ပြီးဆက်လက်ရှိန်မြှင့်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်ကျွန်တော်ကတော့ပြည်ဖုံးပါပါခင်ဗျာ